အင်တာဗျူးမှာတန်ဟက်ကိုတွယ်ဝိုက်တိုက်ခိုက်လိုက်ပြန်တဲ့ဆန်ချိုအားလုံးပဲမင်္ဂလာပါမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ယူနိုက်တက်ကစားသမားဂျေရန်ဆန်ချိုနဲ့မန်နေဂျာအရစ်တန်ဟက်တို့ရဲ့ပြဿနာကတော့အားလုံးအသိပါပဲဆန်ချိုကတန်ဟက်အပေါ်မကြေလည်မှုတွေများသလိုတန်ဟက်ကလည်းဆန်ချိုကိုခွင့်မလွတ်နိုင်မှုဆိုတာဘေးလူအကုန်သိကြပါတယ်ပြီးခဲ့တဲ့ရာသီမှာဒုတိယရာသီဝက်ကိုအသင်းဟောင်းဒေါ့မွန်စီပြန်လည်ခဲ့တဲ့ဆန်ချိုကနေရာဒီမှာတော့ယူနိုက်တက်စီကိုပြန်လည်ရောက်ရှိလာခဲ့ပါတယ်ယူနိုက်တက်ပိုင်ရှင်ရဲ့ဂျောင်းဝင်စေးဆက်မှုနဲ့ဆန်ချိုနဲ့တန်ဟက်တို့ငြိမ်းချမ်းရေးယူလိုက်ကြပါရင်ဆန်ချိုကရာသီကြိုမှာယူနိုက်တက်နဲ့အတူပူးပေါင်းပါဝင်ခဲ့ပေမဲ့လည်းတန်ဟက်ကဆန်ချိုကိုကောင်းကောင်းမထားဘဲအထောက်တိုက်စစ်ထားကစားစေပါရင်ကော်မတီတိုင်းမှာအရန်ခုံကနေပါခဲ့ရတဲ့ဆန်ချိုကလီပွဲတွေမှာတော့အသင်းမှာတော့အရေးမခံခဲ့ရပါဘူးဒီလိုအခြေအနေကြောင့်တန်ဟက်ကဆန်ချိုကိုပညာပြနေတယ်ဆိုတဲ့ကောလာဟာလတွေထွက်လာခဲ့ပြီးဆန်ချိုအသင်းကနေထွက်မယ်ဆိုတဲ့သတင်းတွေပေါ်ပေါက်လာခဲ့ပါရင်တကယ်လည်းဆန်ချိုကပြောင်းရွှေ့နောက်ဆုံးနေမှာချဲစီကိုပြောင်းရွှေ့သွားခဲ့ပါရင်ဆန်ချိုကအပိတက်ဝယ်ယူခွင့်ပါတဲ့အငှားနဲ့ပြောင်းရွှေ့သွားခဲ့ပြီးရာသီကုန်ရင်ပေါင်တန်း20အပိုစုချင်း5တန်းနဲ့ပြောင်းရွှေ့မယ်လို့သိရပါတယ်။ဒီအပြောင်းရွှေ့သတင်းထွက်ထွက်ပြီးချင်းမှာပင်ဆန်ချိုကသူ့ရဲ့ Instagram က United နဲ့ပတ်သက်တာတွေအလုံးကိုဖျက်ပြစ်လိုက်ပါတယ်။ဆန်ချိုက United ဂျာစီဝတ်ထားတဲ့ပုံနဲ့တင်ခဲ့ဘူးပြင်မယ်အခုတော့တပုံမှမရှိတော့ပါဘူး။ပရိသတ်တွေအန်အောနေကြတဲ့အချိန်မှာပင်ဆန်ချိုကသူ့ရဲ့ပထမဆုံးအင်တာဗျူးမှာတန်ဟက်ကိုတွယ်ဝိုက်တိုက်ခိုက်လိုက်ပြန်ပါတယ်။ Chelsea ကဆန်ချိုရောက်ရှိကြောင်းကြေညာချက်ထုတ်ပြန်ခဲ့တာပါ။မန်ချက်စတာယူနိုက်တက်ကစားသမားဂျေရန်ဆန်ချိုဟာချဲစီအသင်းကိုအငှားရောက်ရှိလာကြောင်းဝမ်းမြောက်ဝမ်းသာအတည်ပြုလိုက်ပါတယ်။အပြာရောင်တက်သားတို့ဟာနောက်နှစ်နေရာဒီမှာဆန်ချိုကိုအပိသက်ခေါ်ယူမှာပါ။စတန်ဖို့ဘရစ်ဂျ်ကိုအပိသက်ပြောင်းရွှေ့ပြီးတဲ့နောက်လာမယ့်နေ့တွေမှာဆန်ချိုကအသင်းပေါ်တွေနဲ့ပူးပေါင်းသွားမှာဖြစ်ပါတယ်။ချဲစီကလည်းကြိုဆိုပါတယ်ဂျေတင်လို့ထုတ်ပြန်ပေးခဲ့ပါတယ်။ဆန်ချိုကချဲစီနဲ့ပထမဆုံးအင်တာဗျူးမှာမန်နေဂျာရဲ့အကြောင်းပြောလာခဲ့တာပါ။ကျွန်တော်ကိုချဲစီ project စီဆွဲဆောင်နိုင်ခဲ့တာမန်နေဂျာပဲဗျ။မန်ချက်စတာစီးတီးမှာကွက်ခွာလာတဲ့သူအတူရှိခဲ့တဲ့ကကျွန်တော်သိခဲ့တာ။သူကဖုန်းဆက်ပြီးတော့ project ကိုရှင်းပြတယ်။ဒီမှာဘာတီဆောင်နေတာလဲပြောပြတယ်။ကျွန်တော်လိုလူငယ်ကစားသမားတယောက်အတွက်စိတ်လှုပ်ရှားချာဖြစ်ပြီးချဲစီမှာစာကစားဖို့မဆောင်နိုင်တော့ဘူးလို့ဆန်ချိုကပြောခဲ့ပါတယ်။ဒါအပြင်ဆန်ချိုကမာရက်စကာရဲ့ကစားဟန်ကိုသူ့ကြိုက်ကြောင်းလဲပြောသွားပါသေးတယ်။မရက်စကာကတောင်ပံကစားမတွေကိုတယောက်ချင်းဖျက်ကျော်ပြီးဓာတ်ရိုက်တိုက်စစ်ဆင်ခိုင်းတာမျိုးပါ။ဆယ်စက္ကန့်တွင်1 2ရိုက်ပြီးအထောင်တိုက်စစ်မှုနဲ့တွဲကစားတာမျိုးလည်းရှိပါတယ်။ဒါမျိုးကအရန်ဆွဲဆောင်မှုရှိပြီးသူ့စတိုင်ကစားပုံပဲလို့ဆန်ချိုကပြောလာပါတယ်။ပရိသတ်တွေကတော့ဆန်ချိုကတန်ဟက်ကစားဟန်ကိုတွဲဝိုက်တိုက်ခိုက်လိုက်တာလို့ယူဆနေကြပါတယ်။ဆန်ချိုကတန်ဟက်ကိုနောက်တစ်ချိန်ထပ်ပြီးဝေဖန်လိုက်ပြန်ပြီးလို့လည်းပြောနေကြပါတယ်။ဆန်ချိုကအသေးအချွမ်းအနေနဲ့ပြန်ဆောင်ရလို့ပြောနေပေမယ့်ချဲစီမှာနေရာရဖို့တော့မလွယ်ပါဘူး။ချဲစီမှာတိုက်စစ်ကစားသမားတွေအများကြီးရှိနေပြီးပွဲထွက်လို့စင်းမှာနေရာတစ်ခုရဖို့ဆိုရင်တိုက်ပွဲဝင်ရဖို့ရှိနေပါတယ်။ဆန်ချိုကဒီအပတ်မှာတော့ချဲစီအသင်းနဲ့မပူးပေါင်းနိုင်သေးပါဘူး။နိုင်ငံကပိတ်ရဲ့အပြီးမှာတော့ဆန်ချိုကိုအပြာရောင်တက်သားတယောက်ဖြင့်မြင်တွေ့ရဖို့ရှိနေပါတယ်။အသင်းသစ်မှာဆန်ချိုအဆင်ပြေနိုင်မလားဆိုတာတော့ဆက်လက်စောင့်ကြည့်ရပါမယ်။ကြီးစုပေးခဲ့တာကျေးဇူးတင်ပါတယ်။